လူလောကတွင်ချမ်းသာစွာနေထိုင်ရေးအတွက်ဓမ္မဝိဟာရတရား၄ပါးပွားများနီမင်္ဂလာပါရှင်ပြမနာတုတ်ကိုပူဇော်ပါမယ်ရှင်အပိုင်း၁မေတ္တာဘာဝနာပွားများနီမေတ္တာဘာဝနာသည်မိမိကိုယ်တိုင်နှင့်သူတစ်ပါးတို့၏ချမ်းသာမှုကိုအလိုရှိသောစိတ်ကိုဖြစ်ပေါ်စေသည်မေတ္တာဘာဝနာကိုစတင်လေ့ကျင့်သောအခါမိမိကိုယ်တိုင်အားချစ်ခင်ကျင်နာမှုဖြင့်စတင်ရန်အရေးကြီးသည်စိတ်ငြိမ်ရာနေရာတစ်ခုတွင်တက်တောင့်တက်တာထိုင်ပြီးငါသည်ရန်ညိုးမှကင်းဝေးပါစေစိတ်ဆင်းရဲမှကင်းဝေးပါစေကိုယ်ဆင်းရဲမှကင်းဝေးပါစေချမ်းသာစွာနေရပါစေဟုအကြိမ်ကြိမ်ရွတ်ဆိုနှလုံးသွင်းပါမိမိသည်ချမ်းသာစွာနေထိုင်လိုတကဲ့သို့အခြားသူများလည်းထို့အတူချမ်းသာစွာနေထိုင်လိုကြသည်ကိုဆင်ခြင်ပါမိမိကိုယ်တိုင်၌မေတ္တာစိတ်ဖြစ်ပေါ်လာသောအခါမိမိ၏ဆရာမိဘစသည့်ယူသည်လေးစားရသောပုဂ္ဂိုလ်သို့မဟုတ်ခင်မင်ရင်းနှီးသောမိတ်ဆွေတဦးကိုအာယုံပြုကာဤသူသည်ရန်ညိုးမှကင်းဝေးပါစေဟုမေတ္တာပို့ပါချစ်ခင်ရသူအားမေတ္တာပို့ရာတွင်ကျွမ်းကျင်လာပါကမချစ်မမုန်းထားသောဂျားနေသူများထို့နောက်မိမိနှင့်ရန်ညိုးဖွဲ့ဘူးသူများကိုအစဉ်စဉ်မေတ္တာပို့ရန်ကြိုးစားပါရန်သူအားမေတ္တာပို့ရာတွင်အမျက်ဒေါသဖြစ်ပေါ်လာပါကယခင်အဆင့်များသို့ပြန်လဲဆုတ်ခွာကစိတ်ကိုပြန်လဲတည်ငြိမ်အောင်ပြုလုပ်ရပါမည်ပုဂ္ဂိုလ်အလိုက်မေတ္တာပို့နိုင်ပြီဆိုပါကအရှိအနောက်တောင်မြောက်အစရှိသောအယက်မျက်နှာများအလိုက်တတ္တဝါအလုံးကိုရည်မှန်း၍မေတ္တာပို့ပါဤသို့ဖြင့်အောက်ဖက်အထက်ဖက်တောင်စွန်းအရက်များအထိတတ္တဝါအလုံးအပေါ်အကန့်အသတ်မရှိသောမေတ္တာစိတ်ဖြင့်ပြည့်နှံ့အောင်ပွားများပါအပိုင်းနှင့်ဗြဟ္မဝိဟာရတရား၄ပါးဂိဏဘာဝနာပွားများနည်းကိုနောက်ဗီဒီယိုမှာဆက်လက်ကြည့်ရှုနိုင်ပါတယ်ရှင်တွင်ချမ်းသာစွာနေထိုင်ရေးအတွက်ဗြဟ္မဝိဟာရတရား၄ပါးပွားများနီမင်္ဂလာပါရှင်ဗြဟ္မဏတုတ်အပိုင်းနှင့်ဂိဏဘာဝနာပွားများနည်းကိုပူဇော်ပါမယ်ရှင်ဂိဏဘာဝနာသည်တတ္တဝါတို့၏ဆင်းရဲဒုက္ခကိုမြင်သောအခါကျင်နာသောစိတ်ဖြစ်ပေါ်လာခြင်းဖြစ်သည်ဂိဏဘာဝနာကိုစတင်ရာတွင်ဆင်းရဲဒုက္ခနှင့်တွေ့ကြုံနေရသောလူသေးလူဆိုဖျားနာသူအကောင်ဆုံးမှာမျက်မြင်ကိုယ်တွေ့ဆင်းရဲဒုက္ခနှင့်ကြုံတွေ့နေရသူတဦးကိုအာယုံပြုပါထိုသူကိုမြင်လျှင်ဤတတ္တဝါသည်ဆင်းရဲဒုက္ခမှကင်းလွတ်ပါစေဤသူဤဆင်းရဲဒုက္ခသည်ချုပ်ငြိမ်းပါစေဟုဆုတောင်းပါထို့နောက်ချစ်ခင်ရသူဂျားနေသူရန်သူများကိုအစဉ်လိုက်ကရုဏာစိတ်ဖြန့်ကျက်ပါရန်သူအားဂိဏထားရန်ခက်ခဲပါကမေတ္တာဘာဝနာကဲ့သို့ပင်ဒေါသကိုဖြေဖျောက်ရန်ကြိုးစားရပါမည်ဥပမာလမ်း၌လူတသမားတဦးကိုကွမြဲ့ရန်ခေါ်ဆောင်သွားသည်ကိုလူအများကမြင်သောအခါထိုသူသည်လက်ရှိအချိန်တွင်စားတောက်နေတော်လဲမကြာမီတရားတော်မိကြောက်မဲ့ဖွယ်အခြေအနေကိုမြင်ကြရသဖြင့်ဂိဏစိတ်ဖြစ်ပေါ်လာပါသည်အပိုင်း၃ကိုမုဒိတာဘာဝနာပွားများနည်းကိုနောက်ဗီဒီယိုမှာဆက်လက်ကြည့်ရှုနိုင်ပါတယ်ရှင်တွင်ချမ်းသာစွာနေထိုင်ရေးအတွက်ဗြဟ္မဝိဟာရတရား၄ပါးပွားများနည်းမင်္ဂလာပါရှင်ဗြဟ္မဏတုတ်အပိုင်း၃မုဒိတာဘာဝနာပွားများနည်းကိုပူဇော်ပါမယ်ရှင်မုဒိတာဘာဝနာသည်သူတစ်ပါးဤချမ်းသာမှုအောင်မြင်မှုကိုမြင်လျင်ဝမ်းမြောက်ခြင်းဖြစ်သည်ဤတရားကိုစတင်ရန်အကောင်းဆုံးမှာအမြဲပျော်ရွှင်နေတတ်သောယဉ်နီးသည့်မိတ်ဆွေတဦးကိုအာယုံပြုခြင်းဖြစ်သည်ဤသူသည်ရက်အပ်ပြီးသောစီစဉ်ဖြင့်ဝမ်းမြောက်ပါစေရက်အပ်ပြီးသောဂုဏ်သတင်းဖြင့်ဝမ်းမြောက်ပါစေဟုရွတ်ဆိုနိုင်သည်ထို့နောက်ဂျားနေသူရန်သူများကိုစင်ကဲမုဒိတာစိတ်ဖြန့်ကျက်ပါရန်သူ၏အောင်မြင်မှုကိုဝမ်းမြောက်ရန်ခက်ခဲပြန်ပါကမေတ္တာဘာဝနာနည်းအတိုင်းဒေါသကိုပြန်လည်ဖြေဖျောက်ရပါမည်မိမိကိုယ်တိုင်လည်းဤသို့ဆန္ဒပြုနိုင်သည်ငါသည်အသက်ရှိခြင်းအစင်းလှခြင်းချမ်းသာခြင်းအချမ်းရံများခြင်းစသည်တို့၌ကြီးဝါပါစေဟုဆုတောင်းပြီးထို့နောက်
ငါအားဤသို့ကြီးပွားခြင်းဖြစ်ပါစေဟုအလိုရှိတဲ့ကဲ့သို့ဤအိမ်ဤရွာဤမြို့ရှိတတ္တဝါအားလုံးလည်းကြီးပွားပါစေဟုဖြန့်ကျက်ပါအပိုင်းလေးဥပိ္ပခာဘာဝနာပွားများနည်းကိုနောက်ဗီဒီယိုမှာဆက်လက်ကြည့်ရှုနိုင်ပါတယ်ရှင်ဒီလောကတွင်ချမ်းသာစွာနေထိုင်ရေးအတွက်ပြမဝိဟာရတရား၄ပါးပွားများနည်းမင်္ဂလာပါရှင်ပြမနာတုတ်အပိုင်းလေးဥပိ္ပခာဘာဝနာပွားများနည်းကိုပူဇော်ပါမယ်ရှင်ဥပိ္ပခာဘာဝနာသည်၄ပါးသောတရားတို့တွင်အခက်ခဲဆုံးဖြစ်ပြီးအရေးကြီးဆုံးလည်းဖြစ်တယ်ဤတရားသည်တတ္တဝါအလုံးအပေါ်လစ်လျူရှုခြင်းမဟုတ်ဘဲတတ္တဝါအလုံးသည်မိမိတို့ဤကံအလျောက်ဖြစ်ကြရသည်ကိုသိ၍လစ်လျူရှုခြင်းဖြစ်တယ်မေတ္တာဂရုဏာမုဒိတာဘာဝနာတို့ကိုပွားများပြီးသောပုဂ္ဂိုလ်သည်ဥပိ္ပခာဘာဝနာကိုစတင်နိုင်ပါတယ်မချစ်မမုန်းထားသောဂျာနီသူတဦးကိုအာယုံပြုကာစတင်ရန်အကြံပြုထားတယ်ဤတတ္တဝါသည်မိမိကံအတိုင်းဖြစ်ရ၏မိမိကံအတိုင်းချမ်းသာခြင်းရဲ့ခံစားရ၏ဟုဆင်ခြင်ပါဥပိ္ပခာဘာဝနာ၏အဓိကအဆင့်မှာနနမိတ်ချိုးဖျက်ခြင်းဖြစ်သည်ဆိုလိုသည်မှာမိမိကိုယ်တိုင်ချစ်ခင်ရသူဂျာနေသူနှင့်ရန်သူဟူသောပုဂ္ဂိုလ်လေးဦးအပေါ်ထားရှိသောစိတ်ထားတို့၌ကွဲပြားမှုမရှိတော့ခြင်းဖြစ်သည်ဤသည်ကိုရှေးဆရာတို့ကဥပမာပြရာတွင်လူသက်သမားတစုကရစ်ပူဇော်ရန်လူတဦးကိုတောင်းသောအခါမိမိချစ်သူဂျာနေသူရန်သူဟူ၍ခွဲခြားမတတ်မှတ်နိုင်တော့သည့်အခြေအနေနှင့်တင်စားထားသည်ဤသို့နနမိတ်ချိုးဖောက်ဖြစ်နိုင်သည့်အခါစိတ်ဤတည်ကြည်မှုဇံကိုရရှိနိုင်ပါသည်